ဘဝကိုတနည်းတပွားခင်ပို့ပြီးတော့အေးချမ်းမှုပြင်းချမ်းမှုလေးနဲ့မှုရှိအောင်အထက်ပဲရှိအောင်အင်မတန်ရှုပ်ထွေးလာတဲ့ဒီခေတ်ကြီးမှာရှင်းရှင်းလေးနေတတ်အောင်အဲ့လိုစိတ်မအေးစရာကောင်းတဲ့ခေတ်ကြီးမှာစိတ်အေးလေးနေတတ်အောင်ဘယ်လိုနည်းနဲ့နေမလဲဆိုတာလေးသိစေချင်တာအဲ့တော့တချို့လည်းပဲကြိုးစားပြီးတော့နေစဉ်ပဲကိုယ့်ရဲ့ ဒီလိုက်တန်းနေတဲ့လောက်တတိလေးနဲ့တိပြီးတော့နေသွားတဲ့အတွက်ကြောင့်အထိုင်လျောက်တော့တက်တယ်ရကြတယ်ဆိုတာကြားတယ်။ဒီလောက်ဆိုရင်ကိုပဲအကျိုးကနည်းလှောက်ဘူး။ဆိုတော့ပြရည်တရားနည်းနည်းလှုပ်ရင်နည်းနည်းတော့အကျိုးရှိတယ်။ဒါပေမဲ့တစ်ခုတတိထားမိစေချင်တာကတော့နည်းနည်းလှုပ်တဲ့လူနဲ့နည်းနည်းမှမလှုပ်တဲ့လူတွေကတော့တော်တော်ကြီးကိုကွာပါတယ်။အဲ့ဒါတော်တော်သဘောပေါက်စီ။နည်းနည်းလေးတချို့တနေ့မှစံ
ni chen chen ni lo dia lu lo ya mu do ba a da ga lo di the po chu sa ma ya lo do a di a sin ko ma yau te kin di ja da ma be a the lyo sait chan da ko chan da phit pu sait chan da ko chan da so da ga lo to lo chu sa yin lo phit ba de no da o ta sin shi yau bi pyo yin lo sait sin yin mu ko sin yin mu ne bu ba be chan da ya la lo me yin de ga lo to lo phi ya khit ba ba wo chan da lo ko da pisa li ba ma ji ทุกข์ทิศาสิเนาะสมุทัยทิศาสิ ပြီးတော့များများတော့လေဘယ်လိုဖြစ်ပါဘူးဗျာဒါမှလည်းလူတနေ့လုံးတတိကိုကတ်မိအောင်လို့တနေ့လုံးကျူးစားတဲ့ခါကျတော့ဟိုမေဝါလိုက်ပြန်ကတ်လိုက်ပေါ့အဲ့လိုဖြစ်နေပါတယ်ဗျာဟုတ်ဟိုတပြီတော့ကနိုင်ငံတော်ဝင်လက်ထမ်းနေရတဲ့ခါကျတော့ဟိုရက်ကြီးလာများခွင့်နေပါတယ်မရတာလည်းပါပါတယ်ဗျာနောက်ပြီးတော့တပြီတော့မှာဟိုအရင်နဲ့ပို့ပြီးတော့ထူးကြတာတော့ဟိုလူဆိုတာများတော့ဖြစ်အသက် 40 ကျော်လို့ရှိရင်ရုပ်ပိုင်းဆိုင်ရာလည်းဒီလောက်မကြပဲနဲ့နောက်စိတ်ပိုင်းဆိုင်ရာကလုံးလုံးလိုက်တဲ့ခါကျတော့ဒီပြုံးမှာသူမိဘတွေပဲမရှိတဲ့ခါကျတော့ဘာပဲပြောပြောမိဘမရှိတဲ့ချိန်ခါနဲ့အသက်နဲ့ဆိုလို့ရှိရင်တပြီတော့တော်တော်လေးစိတ်ဆင်းရဲစရာကောင်းမဲ့ချိန်ဖြစ်ပါတယ်ဗျာဒါမှလည်းဒီတရားတွေနဲ့ဆရာတော်တွေရဲ့ကျေးဇူးတွေပေါ့ဗျာအားလုံးဆရာတော်တို့လူပဲဆိုတော့အဓိကသူတို့ဇ
ตะเนี่ยเนี่ยอย่างจุ๊ดามั้ยเนี่ยตะเนี่ยฉันช่าได้มั้ยอืมอะกูลงเนี่ยเราลงจิรเลยเว้ยอโจชิรตื้อรออ้าเต็ดละเออกูน่ะตะมายิเปล่าได้แท้มาบาได้อัจฉะกูปูไปแล้วตรีท้ามิอ๋อเยอะจริงนะอัตเต็ดนี้เสียจ่อลายบาพี่ๆคณะกูอ่ะเนเน่รอจ่ะจ่ะเนเน่ใส่ตรงอ่ะเนี่ยลงๆไม่จุรอกว่าเนเน่รอจ่ะตู้ๆดีคณะกู ဘက်ကအင်အားတွေနည်းနည်းကြာနေတဲ့အခိုက်မှာစိတ်ဓာတ်အင်အားတွေကတက်နေမှာပဲနှစ်ခုကနည်းနည်းတော့ဘယ်လန့်ဖြစ်သွားတယ်နော်တို့မဟုတ်ရင်ဒီ40ကျော်ကနည်းနည်းစိတ်ဓာတ်ကြာစားပြည့်ရပြည့်ဖြစ်နေ40ကျော်ဆိုရင်ပဲတချို့လည်းပဲကိုကြီးမှန်းထားတာတွေဖြစ်လာတယ်လို့လည်းရှိတယ်တချို့လည်း40ကျော်တောင်းမှဘာမှထင်တယ်လို့မဖြစ်တယ်လို့လည်းရှိတယ်အဲ့တော့ထင်တယ်လို့ဖြစ်လာတဲ့လူဘက်ကကြည့်မယ်ဆ
and let him in, Dabel, not a balloon. I don't know, Lampyak Warashi. Young Lizard, your jam, Lampyak, and she. But young don't sort of pulling a little amoeba, Johnny, Johnny's or Johnny. Miba Tabi, the Udi Jabu, who are lacking. Nelly Gila, all the way, Nabinya Dapima, Boyama, Tama, Naya, she is our new Sazaya, Saint Pimesugo, Pinayo, Jusa, the Udi Japini. We are a Kajaranga, look among Luma. เนี่ยกังๆมาติชาวงเมกังๆอยากจุซันตะชู่แล้วกูไปลงตะชู่แล้วอู่ดั้นบ่ดิโลลงยิงลงยิงเนี่ยลาไล่ตะชู่อีน้องนี่บาดิจ่าลงได้ตะมีดิยาไปตะชู่แล้วอีน้องน้องไม่จ่าอู่บ่ดิโลเนี่ยเลเซจุลาไล่กะจ่าน้องถ้าบากูยีมามั้ยสุดามันตัดติเสียอุตสาหะยะไหนตะลอกอะเต็นเต็นตะยาดิแท้กูพี่รอ
ยาบุแล้วเว้ยเนเน่ปูจู้ซ้ายเนาะยาจริงๆไม่ชุบแล้วเว้ยจู้ซ้ายเลยยาบุอ่ะละละไม่ชุบหรอกเดี๋ยวไปยัดนี่เอาลูกค้ามายิ้มมั่นเจ็กกันเนเน่เปี่ยวตัวผิดแล้วดีโลเจ้าเนี่ยปัดตะบรออินตะคอกตรงมาโหอนาคตနိုင်ငံကဆရာဝန်ကြီးတယောက်เจ้าကိုခြေခံပြီးတော့တရားလေးတစ်ခုခေါ်ခဲ့ဘူးပါတယ်အဲ့ဒါကိုဒကာကြီးတွေကတော့လမ်းပြောက်သူလို့နာမည်ပေးလိုက်တယ်ကောင်းလဲကောင်းပါလားအဲ့ဒါလေးနော်လေးဆယ
Midlife crisis, you buy one, say buy one, a good long kid. You got an adjusting that bell yell. I send out your line, put it out, put me in the my ears, put it. A GJ crisis, very cheap. What a coup. So, chapter the coup, young brother. What another coup, young boy. There is a young others who put on dinner. Hello, Yogiari, my way, deliver midlife crisis, kid up. Eddie cheap. Did the art of work can sheet Halloween? เดี๋ยวหมดตะแกกูยอมแล้วผิดตัวดิเพรสชั่นอี้เจ็ดขึ้นในนั้นอยู่เออคุณน่ะตะไมมาซ้ําจีပြောသွားတဲ့အချိန်မှာဒီချက်လေးတစ်ခုပါနေတာအထူးသီးထားဖို့တင်တယ်အဲ့တော့ကိုကိုကိုပြန်စမ်းစစ်ကြည့်လို့ဒီအချိန်မှာငါဘာဟုတ်တန်ဖို့ထားတယ်ဟိုတန်ဖို့ထားတယ်ဆိုတာကအသက်ရွယ်ကိုလိုက်ပြီးတော့ပြောင်းသွားတတ်တယ်နော်အတိညာရဲ့ရင့်ချက်မှုနုနယ်မှုမှာလိုက်ပြီးတော့လည်းပဲပြောင်းတတ်တယ်ကိုအင်မတန်ငယ်
जा ढाल लोग उताई डोंड आने पे तू जाए गुलाइ बिलो डाल इन्हें चीज़ आ रहे खाचे तो गुआ को नन्हे बास इंसाब रो ना भाव ढंग उठाम ले ना भाव उड़ी जा ठाम ले सुनो उड़ी जा तो उठाम रो चूड़ा जा लोग जा तो इंगे लोग आप यो बाय ने निला रे गुंबकार ने पीसी उस रे यार उड़ी रुक गोवे उड़ी जा ठागे चलो ना अंदर चीज आ रहे खा ठीक उड़ी जा टाइम से ब्रो तो आ जा यार काम ला संघाते ဒီတက်တက်ကြီးသွားပြီးထားပါတော့အဲ့တော့60ကျော်သွားပြင်းစင်းသွားပြီဟုတ်အဲ့ဒီကြာဘာဟုတ်ဥတီချက်ထားဥတီချက်ကပျောက်တော့မှာနော်အဲ့အဲ့ဒီချိန်ကျမှာဘူးပြီးတော့ခံခဲ့တယ်တကယ်ကိုဘဝအတိတ်ပဲမဲ့ပြင်းစရာအတန်ကောင်းတနာဝင်အတန်ကောင်းသွားတယ်အဲ့တော့အသက်ရေပြောင်းလဲလာတဲ့နေ့မှာကိုယ့်ရဲ့ဥတီချက်ကိုယ့်ရဲ့ value ကျိုးအသက်20ကျော်လောက်နေဘူးပဲအတိညာနဲ့ရင်ကျက်တဲ့အတွက်ကြောင့်သူ့ရဲ့ values ကတခြားလူတွေရဲ့အသက်50 60လောက်ထိရင်ကျက်တဲ့သဘောရောက်တယ်အင်တာအစင်းမြင့်တဲ့ဟိုဥတီချက်ကြီးမှန်းချက်တွေထားလာတယ်လေးလေးနက်နက်အတိညာနဲ့ရကျင်နေစိတ်တွေဖြစ်လာတယ်ကြောင့်ကိုယ့်ကိုယ်ပဲမြန်ပြီးတော့မေးဖို့စမ်းသပ်ဖို့ရငါရဲ့ values လူငယ်တွေနဲ့အပြန်လို့ရတော့တကယ်နိုင်မှာမဟုတ်ဘူး။နောက်အသက်ကြီးသွားလို့60ကျော်ဆယ်ကျော်တော့မလို့နဲ့ကပဲနဲ့လို့။အဲ့တော့အင်တန်ရင်းနည်းနည်းသိတဲ့ဒကာကြီးတွေတချို့ရှိတယ်။ငယ်ငယ်တုန်းကပြောရမယ်ဆိုရင်တက္ကသိုလ်မှာတော့ first year ခဲ့တဲ့ဒကာကြီးတယောက်သိတာရှိတယ်။သူကဘယ်လောက်ထိအောင်တော်လဲဆိုရင် 14နှစ်နဲ့တက္ကသိုလ်ရောက်တယ်။နော်ဆယ်တန်းအောင်တယ်16နှစ်နဲ့ဆယ်တန်းအောင်တက္ကသိုလ်ရောက်တယ်။တက္ကသိုလ်ရောက်တော့အဲ့ဒီခေတ်ကဟိုလက်ရေးမရတယ်။နော်အဲ့တော့သူ့ကိုတရားဝင်တက္ကသိုလ်မှာဆင်းသွင်းခွင့်မရဘူး။တရားမဝင်တော့ကျောင်းတက်ခွင့်ပေးတယ်။သူတို့တက္ကသိုလ်ကဘာမှခကြီးအချုပ်တရား။အဲ့တော့သူကဆက်ရှင်နေမှာပေါ့ရ။မပေါ်ရပြီအလုပ်ဝင်လုပ်တော့လည်းသိကြိုးစားတယ်။နော်အသက် 30ကျော်မှာရန်ကုန်တိုင်းမှာဒုတိယအကြီးဆုံးဖြစ်နေတယ်။အဲ့လောက်ထိအောင်ထူးကျင်တဲ့ပုဂ္ဂိုလ်။ပြီးတော့အမှုဒါကနေထွက်လိုက်တော့ဂုံကြီးတွေပါနေထောင်လိုက်တာအတော်ပဲကြီးပွားအောင်မြင်ပါတယ်။မန်နေဂျ်မန့်သိတော့။ဘာလို့လို့လို့အင်မတန်စစ်ဆက်ပေးကြတယ်။တနည်းအားဖြင့်ပြောမစင် perfectionist လို့ဆိုနိုင်တယ်။အဲ့ကြတော့ဘာဖြစ်လဲဆိုတော့ငါအရင်လောက်မလုပ်ဘူးဆိုတော့သူစိတ်ဓာတ်တော်တော်ကြာစဉ်းညစ်တယ်။အခု depression ဖြစ်လို့စီးတွေပါတောင်း။အဲ့တော့ဒီ logic ရေးဆိုတာကအရင်လက်ပြောခွင့်နော်။ဒွင်းလို့ခေါ်တဲ့အရာပဲ။အင်္ဂလိပ်စကားလုံးပြောပြောမှာဆိုရင်နော်။တခုခုလုတ်ပြရတယ်။ပြင်ပမှာလူတွေမြင်နိုင်တဲ့ကိစ္စတခုခုလုတ်ပြရတယ်။အခုဒီမှာအင်ဂျင်နီယာတွေဆိုရင်
เออเสร็จเนี่ยปฏิเสธลงงานนี่เลิกอ่ะเออซ้อมลงยิบกะสิแล้วเว้ยล้านนี่ตะดาริไต่ดาริดูมีในเนี่ยกิสสารนี่เลิกอ่ะอะเหมียนและอจุชื่อบาดิถ้าอจุไม่ชื่อกูก็ไม่ซูลงดิโลกิสสารนี่โหยเนี่ยกูก็มิมิเนี่ยซ้าวุนี่อะเหมียนเนี่ยบัวมันนี่ถ่ายยิปิสงกูถ้าท่องปั่นปี้ซาผิดตัวเนาะตันยุปิจูแล้วซ้อมปี้ซาผิดบาดิรู้โดยแล้วเว้ยดิดวิ้งตะคู่เนี่ยตะวาดะดิบาตะนี่มาไอ้ดวิ้งนี่มันลงไหนได้จริงๆเห็นดูบะเ
ကိုယ်ဘွားနဲ့ကိုတံဘိုးအဲ့ဒါနဲ့တိုင်းတာပေါ့တံဘိုးဖြတ်ချလိုက်တယ်ဟုတ်လားဒီထားမိဟိုပြောနေတဲ့ချက်ကတံဘိုးဖြတ်လို့ရတဲ့အရာတိုင်းဟာတိတ်တံဘိုးနေတာပဲလို့ပြောတယ်နော်တံဘိုးဖြတ်လို့မရတဲ့အရာမှသာတကယ်တံဘိုးရှိလားလို့ပြောလို့ရတယ်အဲ့တော့ကိုယ်ဘွားကတံဘိုးဖြတ်လို့ရတဲ့အရာတွေနဲ့တံဘိုးဖြတ်ချလိုက်ပြီဆိုရင်တံဘိုးကကြသွားတယ် တံဘူးဖြတ်လို့ရတဲ့အရာတွေနဲ့တံဘူးဖြတ်ချလိုက်ပြီဆိုရင်တံဘူးကကြသွားတယ်နော်တံဘူးဖြတ်လို့ရတဲ့အရာတွေနဲ့တံဘူးကြသွားပြီလို့ပြောလို့ရတယ်ဆိုတော့တနေ့မှ doing တွေမလုပ်နေတဲ့ခါဘာနဲ့နေမလဲ being နဲ့နေသွားရမှာနော်ဆိုတော့ဒီတရားထုတ်တော့နေတယ်ဆိုတာ being လို့ခေါ်တာတခုခုကိုဖြစ်ပေါ်လာအောင်လုပ်တာမဟုတ်ဘူးနော်ပြီးအောင်လုပ်တာလုပ်ကြတာသို့တော့ကိုအချိန်ကြမှာငါအဲ့လိုနေတော့မယ်လို့ပြ
ဆိုတာကိုလုပ်သွားတဲ့လူ being နဲ့ being နဲ့ doing ဆိုတာကိုလုပ်သွားတဲ့လူအဲ့ဒီ doing ရဲ့ဖြည့်စင်မှုမခံရဘူးနော်အဲ့ဒီနဲ့တီးပြီးတော့ balance သိရှိနေသွားတယ်လူ stress ဒီတန်းနေတယ်နော်အဲ့ဒီ being တခုခုကိုလုံးနေကိစ္စတခုခုအပြောင်းနဲ့ဖြစ်တိုင်းဖြစ်တိုင်းကိုယ်စိတ်ကလိုက်ပြီးတော့လှုပ်ရှားမှုမဖြစ်ဘူးတည်ငြိမ်မှုအများကြီးရှိတယ်နော်အဲ့တော့ဒီလူတယောက်ဖြစ်လာပြီဆိုရင် အဲ့ဒီလူတွေ့အရေးကြီးဆုံးဟာဘာလဲလို့မေးကိုယ့်အကူတော့မင်းမင်းစဉ်းစားပြီးဖြေကြမှာနော်ဒီဘုံဘုံကလည်းတမျိုးဖြေပြတယ်ဒီဘုံဘုံပြောတဲ့စကားတွေကိုတုံးသေးမမှတ်ချင်ဘူးမမှတ်စေချင်ဘူးလူလည်းကူကူနဲ့သဘောတူတော့လက်မခံသေးချင်ဘူးဟောဘာကြောင့်လဲဆိုတော့ဒီဘုံဘုံကကာလမတ်တုတ်ကိုမတန်ကြက်လို့ပါနော်အဲ့တော့ကြားပါများလို့လည်းမယုံနဲ့တမျိုးကလာမှုလည်းမယုံနဲ့ကိုယ့်ဆရာသမားကပြောလို့လည်းမယ
ကိုယ်ကိုယ်တိုင်လည်းပဲကိုပြောတဲ့စကားကိုသူတို့ကလည်းကူလက်ခံသွားတာဟိုတိတ်မချက်ဘယ်လိုလုပ်လဲလွယ်လွယ်နဲ့လက်ခံတာမင်းနဲ့ကူလို့ဖြစ်နေငယ်တုန်းကလေးကလည်းဘယ်လိုသဘောပေါက်ကြလဲအเจ้าကတခုခုမြန်မြန်သဘောပေါက်တယ်လို့ပါတကယ်သဘောမပေါက်သေးဘူးအเจ้าကတခုခုကိုသူခုပဲချိန်စားဒီပဲချိန်စားနေအချိန်အများကြီးယူနေတယ်လို့ပါတနေ့မှသူတကယ်သဘောပေါက်တယ်လို့ဖြစ်လာ အဲ့သာမီလို့ပြောရမယ်ဆိုရင်အများကြီးကြတယ်သူကမြန်ချင်းတယောက်အော်ဘတ်အိုင်စတိုင်အတန်းတော့မှသူ့ကိုမေးခွန်းမေးရင်ဘယ်တော့မှမဖြေဘူးသူမဖြေတတ်ဘူးဘာလို့လဲဆိုတော့ဟုတ်ရဲ့လားဒီအဖြေကဟုတ်ရဲ့လားလို့သူတွေးတယ်တခြားကြောင်းသားတွေကဆရာအကြိုက်မေးခွန်းကိုတက်ခနဲ့ဖြေလိုက်တာသူကတော့ဒီအချိန်ကြီးမှတော့ဒီလိုဖြစ်တယ်ကိုချင်းနေကြရင်ဘယ်လိုဖြစ်မှာလဲအဲ့လိုချင်းစားတယ်အဲ့တော့သူ့ဆ
You never let anybody tell you anything. You never let anybody tell you anything. Adebeya, me to me, you are lemkan. Tell you to the debeya, Yamadebeya, lemkan, lemkan, you are. But if I never let anybody tell me anything. In a little bit, I think I'm by saying, so Lulaku, Sumpia, a chain, ya, you were not a chain. Now, Tiana, but the Dava Pippi, the Champion, but the Dava Pippi. Even when the water, woman in a view, you never lay baby in India, the woman labor. You may pip, no? Yam yam ya on the car, Tiani, Dwabo, the Niajaro, Nani, any day, warm you. Go look in the little cool. Don't have an alum. May I want to any? TV and Maman Dwan. The Charlie Garden Mario Leve, your general, call you me, Lulu Mia. Ye she, PV, Maman Dwan. Marathon Pirelva, Vida Yagi, Lulu Mia.
mama mai pi ma ya a lo ku pyo chin ne chao ya le lo be lo lwe ne lat ma khan si pyo le yue che ku ga nga pyo da wo yong ya ba de lo dilo ma myo lin sin sa ja ba de lo be myo lin a lo ku pyo chin ne a che kle de ku ga pyo ma lo na na khet a na si ya yi no a na ya si ya yi ba lo phit de le so युद्धीय ब्योलाइन तो रखा क्या तो ऐसा जाओ ब्योदे में ब्योदे तो रो संगान है तो तो ले बे ठीक है सीज़नलू ने ना सीज़नलू नहीं सीज़नलू लो ब्योरा में हो बुझ रहा हो तो रो तो बहुत बाउसी कुड़ी माले में आजा पिंजों ने बैठ ले पिज़ा ले छाते का रिमार ले बे जो ने बे हो तो ले बे तो ने लो बा� अधिक ये चीजों लोगा बाले सुबह तो आपको फिर फिर था ले जाओ वो मुझे और बोलो लुबिदा होगा ये मतलब योरे फिर नो क्या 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 संसार ने वो बेफलोसोफी साउंड है वहाँ फिर तो जाम लो लु फिर ला रहे हो दिया बा ये चीजों का लुबिदा ऐसे ही मुझे लग रहा है लुबिदा दे वो लालू मिस या फिर तो आये यो दिया सो कहाँ खेते हैं ना बुद्ध ने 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 सुना जी था मैं राहुल लाम हो गया रो उन्हें तो रोज़ जाएगा फॉरबिडन एक्सपेरिमेंट में साउंड तो यालो फाजी है साउंड नाम यात्रा से उनका आज आएगा फॉरबिडन एक्सपेरिमेंट कोई मैं भी तो संता मैं ऐसा ना बाले सो पिंटे भी माँ तने या माँ तो � दिखली बिल्कुल तोड़े जाओ तोड़े सो ले मैं दुमा मती तब मैं खली जाओ तोड़े मां ये नहीं रे सुधारो तो देनो प्यान लो अरो तो खान ले दिखली आ आलू के ने आलू रे दूर रो तुम यहाँ मी बुमा तो अभी आलू फोको रो अरे आलू रे सारा हो ले लिया मैं तू आ म्याजी युद्वारा मुंह साबु लाऊंगे แต่นี่ตะเวนเนี่ยตะเวนไอ้หมวยเข้าปรอกกูตั้วเนี่ยอ้าวหลูเล่ตะหยอดเลยลูกก็มีเนี่ยล่ะจาได้ขาจ้ะတော့เสื้อวนซ้าปรอกกูตะหยอดดิตะหยอดเนี่ยตะเด้งก็เป็ดหนั่นตั้วไอ้ตาตรุดูจี้บ้านที่ออกดิตะเด้งก็ยောက်ตั้วยောက်ตั้วတော့ดูจี้บ้านก็ดิคลีโหยောက်ข้ามมาดิแดงดิคลีอ่ะตั้วลงมาดิล่ะไม่ตื่นတော့ลูกคลีขึ้นเนี่ยတော့ตู้กูปิ๊ดสู่อ่ะมาส่องช่อเลยสุบแล้วมีออมทันไคไว้พาญาတော့ดิคลีโหมี มีรอตู้อิจิได้กับตะโกลงอ่ะตันยาดิปี้ก็ถ่าฉิดตาตอสเลสันนี่เนี่ยแหละเป็ดตู้ไต่ไข่ยาได้อ่ะมีชื่อจริงแล้วชื่อแก่มาเลยตอได้จုံลงมาปี้ลอยเนี่ยชิ้นมีโหลตันยาละชื่ออะไรคลีกูเปลี่ยนเตะเปลี่ยนมาอโยมอไซโคโลจิสต์ที่เดียวติมาอัดท่าเลยตู้ปัญญาเต็มหมดอัดท่าเลยไซโคโลจิสต์ที่อ่ะตู้สกาเต็มอสาเต็มนี่ป้องยาสัวเต็มน่ะโหสกาเต็มไม่อยากสาเต็มไม่อยากตู้โห ဒီကင်တဂါတန်မူကျော်ကလေးတွေတင်တဲ့တင်နေမျိုးနဲ့တင်တော့နည်းနည်းတော့သူရတယ်ခုမှတုံးကလေးတွေကိုတုံးတော့တုံးလေးတွေကိုတုံးတော့အွက်တဲ့ရအောင်ထည့်ဆိုသူထည့်တတ်တယ်၄တော့တုံးလေးတွေကိုအဲ့ဒီ၄တော့အွက်တဲ့ွက်ထည့်ကိုရအောင်ထည့်ဆိုသူထည့်တတ်တယ်စကားကိုလည်းပဲ ตอบไปตู้เปียเปียเมกเมกเมกมัดทาครับถ้าเป็นบลาวทุซันแล้วตู้มะซาได้เฉยมาตู้เมกเปียตู้ไม่ติดซาได้เฉยมาสุ่ยเนาะเมกตู้เปียตู้ตอกตู้ก็ไม่ติดเนาะมะซาได้เฉยมาที่เมกอาจารย์นี่ตู้ရှင်းပြตู้လုံးဝမစိတ်ဝင်စားဘူးตู้နားတွေကိုမဝင်ဘူးမကြားတယ်လို့ပဲဖြစ်တယ်တဘောကဘာလဲဆိုတော့ immediate ဖြစ်တဲ့ feeling နဲ့ sense impression ကိုပဲသူသိတယ်နော်သူအတိတ်လွန်သွားတာကိုသူမသိဘူးအနာကကိုအများကြီးကြည့်ဘူးသူမသိဘူးအခုစားနေအခုသူ့ကိုဗဒါပြရင်ဒါပါလဲလို့မေးလို့သူပြောတယ်မစားရချိန်မှာမေးတယ်သူပြောတော်တော်ထူးဆန်းတယ်နော်သူ့နာမည်ကဗစ်တာသူ့ကိုဘေးကနေစကားပြောနေခေါ်နေသူမကြောက်ဗစ်တာလို့ခေါ်ရင်တော့အဲ့ဒီတခုံးတော့သူကြားတယ်အဲ့တော့ โออาร์อตันเนี่ยซုံးเนี่ยตองดูโกจ้าดิอัจฉะตันนี่กูก็ไม่จ้าดิคลีอ่ะบารู้ดูผิดตัวเออแล้วอฉิงคันตะโบนี่เนเนสนาเสียเลยเปล่าๆดิลูคลีนี่มุ่ยได้กับมา
तुम ब्रेन पाला तुम्हें ब्रेन का कंप्लीट मफिए अभी तो मफिए ब्रेन में न्यूरॉन कनेक्शन से मफिए तो मफिए डी कनेक्शन से पवन चीज मैं जा रहा हूँ ठीक हम लोग रेस्पॉन्स लो ये दी आओ नहीं तुम जाए तुम जाए दी न्यूरॉन दिया कनेक्शन फिर အဲ့တော့ဘာသာတခုငငယ်ရေမှာသင်မှာဒါအဲ့ဒီစကားနဲ့ပတ်သက်တဲ့တနည်းအားဖြင့်ပြောမယ်ဆိုစာကစ်ကတူမှာရှိလာတယ်နော်အခုကွန်ပျူတာလန်ဂွေ့ဂျ်နဲ့တခုနဲ့ပြောမယ်ဆိုနော်စာကစ်ကငါတို့ရဲ့အပြည့်အစုံမပါဘူးနော်အင်တာရက်ရှင်ရှိမှာစာကစ်ဖြစ်လာတယ်နော်ဒါကိုသိချင်တဲ့နည်းတော့ပေါ့ဒါဟာလူရဲ့ အဲ့လိုမဖြစ်ပဲနဲ့စလင်းကားနဲ့ရွေချောင်းဒီဘာဘီဟင်နောက်ပိုင်းကြရင်မဖြစ်နိုင်တော့ဖြစ်ပေါ်ရအမတန်ခဲရင်သွားတယ်။အဲကြောင့်စကားကိုငယ်ရမမသိရင်ကြီးမှတင်လို့ရဘူး။ဆိုင်းလန်ဂွေ့ချ်လောက်တော့ရတယ်နော်လက်ခံချင်းရတယ်တော့သူတင်ပြလို့ရတယ်နော်။အဲ့တော့ဒီကလေးမှာတခုထူးကြရတာကဘာလဲဆိုတော့ psychological အမြင်နဲ့ test လုပ်ကြည့်တဲ့ကောင်။သူ့ကိုတခုခုလောက်ခိုင်းလို့မှားသွားရင်သူ့ကိုဒဏ်ခိုက်ရင် သူ့ကိုတခေါက်တော့ဆိုက်ကောလော်ဂျစ်ကအခန်းတစ်ခန်းမှာပိတ်တော့လောက်ထုတ်တယ်။သူ့ကမှန်နေတယ်ဒါပေမဲ့မင်းလောက်တာမှားတယ်ဆိုပြီးသူ့ကိုပနိရှ်လုပ်တယ်နော်။အဲ့ဒီခါမှာသူတခါတော့ကိုရုံးရင်းဆန်ကပ်ဖြစ်သွားတာ။ဘာကွဲမတက်ကိုဖြစ်တယ်အကုန်လုံးဖျက်ဆီးလို့မသူဘာတို့ခါရောက်တော့မှအစင်ပြောင်းတယ်။သူမခံဘူး။နော်။အဲ့တော့ဒီဆိုက်ကောလော်ဂျစ်ကအဲ့ဒါကိုကြည့်ပြီးဘာဆုံး
ပေါ်လို့ရရင်လည်းသူခံပါပဲလမ်းမီးဆွဲချလို့ရရင်လည်းသူခံပါပဲဘာမှမတုံ့ပြန်ဘူးနော်လူကတော့သူ့ကိုမခံနိုင်တဲ့ကိစ္စသူလောက်တာမှန်ပါလျက်နဲ့သူ့ကိုမားတယ်ဆိုပြီးတော့အပြစ်ပေးတာမခံဘူးအဲ့ဒါလေးကိုဖတ်ရတော့ဘုန်းဘုန်းကတော်တော်ကိုစဉ်းစားနေတော်တော်လေးလေးနဲ့စဉ်းစားလူဆိုတာပါလေလူဆိုတာတရားတယ်မတရားဘူးဆိုတော့ခွဲခြားပြီးတော့သိတယ်တော်ဒါကြောင့် Victor ဟာစကားတင်လို့မရပါနဲ့တိရစ္ဆာန်ကိုပြောလို့မရဘူး။တိရစ္ဆာန်တော့မဟုတ်ဘူးပေါ့နော်။အဲ့လိုပဲအမားအမှန်ကိုခွဲခြားဖို့သိမှလူနော်။သိုံနေမကဘူး။အမားကိုရှောင်ပြီးတော့အမှန်ကိုလုပ်ဖို့နော်။မတရားတာကိုရှောင်ပြီးတော့တရားတာကိုလုပ်မှသာလူ။ဒါကြောင့်တချို့လူတွေကိုပြောရမယ်ဆိုရင်လူနဲ့တူတယ်လို့ပဲပြောလို့ရတယ်။နော်။တကယ်လူအဆင့်ကိုမမိသေးဘူး။ပြောနေတယ်နော်။အဲ့ဒါကိုပဲပညာရှင်တူပြောထားတာလေ။နဲ့အထောက်ထားလေးအနေနဲ့စဉ်းစားကြရလေးနေနဲ့ပြောပြတယ် Most men are essentially animals လူတော်များဟာအနှစ်သာရတင်ကြည့်မယ်ဆိုရင်တိရစ္ဆာန်ပါဟုတ်အဲ့တော့ဗမာတချင်းဤတဘုတ်ရှိတယ်နော်တိရစ္ဆာန်နဲ့မချပါဘူးလို့ဆိုထားတာလည်းတဘုတ်ရှိတယ်ချပါ့မယ်သူလူကြီးပိုင်းကပိုချပါဘူးအိစာကာမဤသုံးဝလူနဲ့နွားမချတူလူလူလူသူတခုတည်းထူတာကအတိညာဉ်တရားစဉ်းစားတတ်တယ်ဆရာမလူဖြစ်တယ်နော်အဲ့တော့တချို့ကတော့ပြောမှာပေါ့ဟာလူဖြစ်လာမှတော့ဘာလို့မဆိုစဉ်းစားတတ်တာအဲ့တော့အမှားအမှန်ကိုစဉ်းစားရုံနဲ့မပြီးသေးဘူးအမှားကိုရှောင်ပြီးတော့အမှန်ကိုလုံးမတကယ်သိတယ်လို့ဆိုနေတယ်နော်အဲ့တော့ to know and not to do is not yet to know.တည်တယ်လို့ပြောပြတော့မလုပ်လို့ရှိရင်တည်းမတည်သေးတာပါ။ဟောဒီစကားကတော်တော်လေးနဲ့တနော်တော်တော်ကိုစဉ်းစားတည်တယ်။ To know and not to do is not yet to know. ဟောတည်လျက်နဲ့မလုပ်ရင်မတည်သေးလို့တကယ်သိရင်တကယ်လုပ်ပါ။ဟောအဲ့တော့ most men are essentially animals not basically different from chimpanzees. Basically chimpanzee နဲ့ဘာမှမတူဘူး။အဲ့တော့ chimpanzee လေးတကောအကြောင်းဘုံဘုံသောတို့ဖတ်ပါနော်အဲ့တော့ဒီဘုံဘုံကဒီကြောင်းနေပြောနေတာဒီဘုံကြီးကဘာတွေလျှောက်ဖတ်နေလို့မသိစရာဖြစ်တယ်ဒီဘုံကလူဘုံဘုံကလူဆိုတာဘာလဲဆိုတာကို search လုပ်နေတာပါနော်အဲ့ဒါနှစ်ပေါင်းများစွာကြားနေပါတယ်နော်လူဆိုတာဘာလဲအဲ့တော့အဲ့ဒီချင်ပန်စီလေးနာမည်ကကိုကိုကြားဘူးလားမသိဘူးသူ့အကြောင်းတယ်လီဗီရှင်းတွေပါလာဘူးတယ်လို့ဆိုဟိုလွန်ခဲ့တဲ့9နှစ်ရှင်းနေလောက်တုန်းကလို့ပြောတယ်နော်အဲ့ဒီစာအုပ်နာမည်က Education of Coco အဲ့ဒီစာအုပ်ကိုဖတ်ကြည့်တော့ဒီကိုကိုဆိုတဲ့ကျွန်တ
chimpanzee legal training mimu pit. Any trainer, Miyachi, Tiago, the Pumu, and two get digger, can let the option. California money, don't know. Digger, and I go jam with the charm, major to let you be up. So, let education of Coco's. Hello, they know the needle, the trainer, the young and young. The Kuna, the Pumuna, can let trainer do the yard. Do any train now, Bill? Who John Hamagong? Hello, Bill. Hello, do a sign language named Yamil, Bapilo Magong. Why is Yamil? Did John Hongako guide you? Take a baby. No, then I put more to the same. Throw it out, the chimpanzee are. Do the part that I'm a gong bull, do a little thing, do it at the Haram. Do the charity, we shall think, Amyai. Do let me say. The next time, Mulu, Bama, Madim, Lutu, Yolumia. Nen Nero, not the Kajaro. Any chimpanzee will lajid at the Chino. Lajido, a sign language that they will tell about chimpanzee as a cardio, Lanchian. A Miai Pione, Toro Aosia. Hello, Pioniani, not so Pianganijero, Aichi, Lajid Edega. No saying in it. Say Chandaja, who Yogero, chimpanzee will be beautiful sign language in the Piala. Beautiful of Europe. Hey, go up, Babi and Jordan. Do sign on the common look. She like Obia. American sign language, my dear, lying. Lane is rather deep. Tomanyana to thin. No. The late sun down, the loud deed. Oh. The late sun dead, the other thing with your boots, blouty on table. Not basically different from chimpanzees, distinguished only by potentiality. Get the music. Nyakli in a teacher yet. Bakorum, Sabri, and Sabu down. Sabu down to the mountain out. Beavers in, damn they looked. Salo ye, the mountain beer. Damn two other. The kindly cow will see that being a human shown it in the teacher yet. Beaver dam. Look at the two mountain. We have a tala. Luha, we have a but a kuma dam. Tara out. We have a no, she abroad of a suit of another heavy man suit. Quilly and Muyaba, do me know she has suit. No. Do I Muyaba by the Kumam Dem? They mother that. Do not the Kutura ones. But once you let the chat them, you know, maybe as the other man and diamond the chat them, you go and let the chat you them, so yeah. A dime sum machine to deny at a potentiality. Throw let others yago. No. Luha, but once you let the jam, mamma. Distinguished only by potentiality that few of them realize. That is potentiality. No, pin and the alalari. Alo twala busura jago, dam lone yab. Nene lapelun, nene lapelun. Not the two psychologists, the Biore, whom William James. Do they are good swan ye, sabon the bone down the boomer? Jao Matin, no? William James Knackan of Biology. They can, but rarely do, rise above beasts. So, Luha, place an attack, say, I mean that one idea, Dodo, Nanella Belogia, the game of Jews are. Man can transcend, transcend to Lumel Dora, his animal nature. Luma animal nature, she didn't know. She may she be jane or who you about that tuning animal, but can't let us have a snaggy. Animal nature, sip. Human nature, hope, alone animal nature. Man can transcend his animal nature and become a no longer animal. So, also a singer or Ravarima, let's say. That is a tag with Santelogy, no longer animal, place on a hook. And a truly human being.
तू अच्छे तो सें थर्ड दिमाग था truly human being सें हो जाओ तो दोनों सें ची लेसन सें है लेसन थे ने दारे सें है लूसी थे दे सें है but only some of them rise to that point यू नेहरू लाओ है अरे truly human being सुधे point हो जाओ तो तब संसार जाते थे truly human being सुधे बेलू लू ले मतलब उन्हें बोलो अकाउंट से मामा को कोई जाता थे အမှားကိုတကယ်ရှောင်ပြီးတော့အမှန်ကိုလုံနိုင်တယ်အဆိုးကိုရှောင်ပြီးတော့အကောင်းကိုလုံနိုင်တယ်တရားတာမတရားတာကိုသိပြီးတော့မတရားတာကိုရှောင်ကျင်တယ်တရားတာကိုလုံနိုင်တယ်နော်အဲ့တော့ခုနပြောတဲ့မိုက်ဗစ်တာဆိုရင်သူ့ကိုမတရားလောက်တာသူသိမခံဘူးနော်သူပြန်ပြီးတော့မကျင်납ဘူးဆိုတာမူရာကိုပြနော်သူတပားကကိုယ့်ကိုမတရားတာလောက်တာကိုမကျင်납ဘူးလို့ပြနိုင်တာကိုကသူဟာလူဆန်တယ်ဆိုတာကိုပြပြီ ကိုကသူတပားကိုမတရားလို့ရင်လူမဆန်သေးဘူးလို့ပြောရတယ်ပါပဲเนาะစဉ်းစားစရာအမှန်ကောင်းတယ်เนาะနာအောင်ပြောတာမဟုတ်ဘူးเนาะသဘောပေါက်စေခြင်းလို့ပြောတာပါမလေးစားလို့ပြောတာမဟုတ်ဘူးလေးလေးဆဆပြောတာပါเนาะအဲ့တော့ကိုကသူတပားကိုမတရားတာလုံးမိပြီဆိုရင်ကိုကိုပြန်ဆန်းစစ်လိုက်ပါငါ truly human being တယ်မဖြစ်ဘူးကျူးစားရအောင်မယ်เนาะဒါကြောင့်ယဟနာဖြစ်သွားတဲ့ပုဂ္ဂိုလ်များ तू लता တော့ तू बांग जाम လို့ တော့ ကြောက် လို့ မဟုတ် तू တကယ် truly human being ကို ပြော လို့ ရ တယ် အဲ့တော့ तू အောက် အဆင့် ရှိ တဲ့ လူ တွေ ရ လည်း ပဲ အထက် လျောက် တော့ ဟို လူ ပိတ တယ် လို့ ဆို နိုင် ပါ တယ် နော် အဲ့ တလောက် မှ မ ရှိ တဲ့ လူ က တော့ လူ မဟုတ် သေး ဘူး လို့ ဆို ရ တယ် နော် အ ਨੇ ဆုံး တော့ ကို ချင်း တရား စာ တရား ရှိ ရ မယ် အဲ့တော့ ဘုဒ္ဓ ဘာသာ တရား တွေ မှာ ပဲ ကြည့် မယ် ဆို ရင် ပေါ့ လေ ဥပမာ မင်္ဂလာ တုတ် ဆို အဲ့ဒါ လူ ပိတ ကို ရ လူ တ် တဲ့ အင်္ဂါ ရက် တွေ ပြ ထား တာ တရား စမ်းလာ ကြည့် Self-perfection is culture. ယဉ်ကျေးမှုဆိုတာဘာလဲဆိုတာလည်းပဲအင်္ဂါစိတ်ဝင်စားလို့အများကြီးလေးလာတယ်ဒီဗုဒ္ဓဘာသာမြန်မာယဉ်ကျေးမှုတော့ဟိုအိန္ဒိယပြည်ယဉ်ကျေးမှုတရုတ်ယဉ်ကျေးမှုဟိုဥရောပယဉ်ကျေးမှုယဉ်ကျေးမှုတွေအများကြီးလေးလာကြည့်ယဉ်ကျေးမှုဆိုတာ ယဉ်ကျေးမှုတွေမှာဘာတွေအကျုံးဝင်တယ်လဲလို့ပြလိုက်ကြည့်ပါဘာသာတရားလည်းယဉ်ကျေးမှုဖြစ်တယ်နော်အဲ့တော့ကောင်းချမ်းတဲ့ပတ်သက်လေ့လာကြည့်တော့အနေဝင်ထိုင်မှုစာဝင်စားဖို့အင်ဂျင်ဟုတ်ပဲပညာရေးကလည်းပဲယဉ်ကျေးမှုတွေမှာပါတာနော်ဘာသာရေးကလည်းပဲယဉ်ကျေးမှုတွေမှာပါတယ်ဆိုတော့ဒီယဉ်ကျေးမှုတွေကိုဘယ်သူကဖြစ်အောင်လုပ်တာလဲလူကလုပ်တာနော်ဘုရားမကြလာဘူးယဉ်ကျေးမှုဆိုတာယ
The two children are Wosamuja, a good level to Yadima, Wosamu. Hello, more than a single name, the TV was our land. Was our level counted a gong, Lula. The two goody by them are needed, Chirunga, who own a little sheet. No banjaro, the TV English valley is out. Counted a gong, da, culture, and anthropology, body laji, and are you a digatarilla? Any good bonus over Chirunga, the Lusa, Buddha, Yava, Lu John Eleven, a good little move. Was that year to Palata? Yoma, you too, very much feeling. No banjaro, the PVP, who brought no shallow way out so broad. You look was I choked the wood. Dala in Jim was sent down to me as voyage. The Lubri and Nabon Tambo, however, in Jimu, my father, do. My other bar, when last I'm narrow by one away. In Jimu, my father, a canal in the room. But Lucy Red of the war, Behaum so, who be dog. Linnell, a day betchy on, call on, looking at the rapid. Lute daughter, then give him touch him. Kangang mung kangang na tu di cakap tu dia wo pinsin video lili sasa yuyu di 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 tu apa mula ni, cuci lepas empatan cuci le tinjau ni di lalu lalu mula ni, di tu apa lalu lepas lisa le sesi le cuci kubu le, ancestor worship tu lah jauh mana, dah lepas jenji muda mula bahar, kalau kulub dek kisah kau, kau tetek kau luda ha, jenji muda, yuyu le di bepoin elah mana, adilus ini, pura pada dia ha. Means only in Jim Lubulia. But you know, being baga, Yari, going to Macau, say your perfection. Any very good deed, no? Sending the water, Adinia, Jinjet, Jinjet, who are twin judges deep inside Gansa, no? And I go on the river Tandia, the girl doing GPL, Jin don't add to him, they have it, no?
So, the real person, dear, Emma, I send me the Jinjimu today. Who won't do the Boba? Emma, the Nature, the Emma, the Boja, the real person. So, the real person, dear, to go. Good water, Lara, Nina, Tennery, Alumbo, the Dika, Matani Duma, the Dishman of the Dika. The Dika Talai, the Bakina, let's go. Sega, Yena. When I saw the Annie, don't shout the set tech continuously. Tiny, so not it. So not a come, can I get she there? You don't have Yambo, Tolia, Tolia. Twasagan into P, be the set it, the set it. Jama, sick of him, yaw. Feed, so not. Being, Emma, get the canary she got, the Cabian Willa. Doubt the set continuously, the. But you know, sick, huh? Tinying, honey. Mom, wait, how did you? And they didn't know. Do you need to tell me to pee, to pee, and then time by year? Hello, eh? Shan and I say, you leave it dead, no? The Anabana, I will be my car, but Talachin, eh? Siga, yay, go. Gidwad, say Gidwad. So, Shan and I say, Gidwad is in it. Behara Pogon. Gia Siga Pogon, and I don't, and I in Jim Mabu sent them in body. So, not you will, no? The Lunabe, the Chachaki Sarimale, low tank and then Alu, TV, look at it. Kanakuma, Duka winna, Duka winna, Ubuka winna, Pinny Level, T. Lonnie Lady. Matin Bapilas, bro. Loba pitching a female, Dola pitching a female, Dumoy, do we time in a safe? Loba pit the same, eh? Loba, my pipe near the same, in a pushing even any. They have got same name, man. Loba, my pit the same, eh? The little bit, Dodan at the color soup, what near the same, pop one near the same, eh? Dodan machine, Chile, Ejan, Lunyan near the same. တော့ဒါမရှိတဲ့စိတ်ကအစစ်တမ်းမြင့်မားနေတယ်နော်အဲ့ဒါလိုပဲတိုင်းမိုင်းတွေပြီးတော့အိမ်ငယ်ဒီလိုလိုဘာလိုလိုဘာမှမပြောလို့မရဘူးအဲ့လိုစိတ်ဖြစ်နေတဲ့စိတ်နဲ့နိုးကြားနေတဲ့စိတ်အလောဖြစ်နေတဲ့စိတ်သိနေတဲ့စိတ်နဲ့ဆိုရင်သိနေတဲ့စိတ်ကအစစ်တမ်းပုံမြင့်တော့ဒီလိုပဲဒီလိုအခြေခံလေးကနေစပြီးတော့လေ့ကျင့်တာများလာလို့ရှိရင်ဒီနေ့တော်တော်တတိကတ္တကိုများလို့ရှိရင်စိတ်ကပိုးပြ
ตีเลยตีบิ้งตาชีลักษณ์ทาจิปุตโลอ่ะเวเนงัญญะอเปญละตะแกเลติอ่ะตัวเนงัญญะมาจ้องนี่บ่เมียดิบ่จ้องนี่ปิ๊ดขณะตูมีบาสิเปญละไอ้คลีเนี่ยมีบาโหบัวดิก็เลยยินนี่ติเนี่ยล่ะสรอกตะคาตะเลตูรู้มีบาดิอ่ะโหมงเปยเลยตี้ขุยเลดิกูตูรู้ตาดิตะมีดิมีดิสิปุ๊เปยดิ ตัวดิคลีอ่ะกูว่าแต่ไอ้ขุยนี่โหน้าถองไปแล้วตูตะงามะเนี่ยนึกเสร็จตะคาเล่นไหนเว้ยแล้วเตียแท้เนาะเอ้อแล้วเตียแท้น่ะจาลาได้คําตูสิทธิ์แท้มาโหต้วยดีต้วยปอดาดิตูตีละเนาะอต้วยเตียตะคู่ปิตะคู่ตะคู่ปิตะคู่เส็ดไตปอนี่ล่ะเอ้อตูเปล่าเลยอต้วยเตียไม่อยากมานาเว้ยน้ากูมานากูตะนี่ลงดิโลเว้ยมานาล่ะเว้ยเนาะตูไม่ติบุเนาะอะกูรออีเสถ่ายปิ๊ดจี้ไล่ดออต้วยตะคู่ปิตะคู่เส็ดไตผิดน่ะตีละ ดูโลตีดาตะพี่ๆเมียล่ะได้เฉยมาอติอ้าก้องได้เฉยมาอตวยตะคู่ตีละได้เฉยมายัดตัวเราปริทานเนาะอตวยตะคู่ไม่เสร็จเตวุเนาะอตวยตะคู่อ่ะยัดยัดตัวเราสิทธิ์กาช้าได้มาตุกขังซ่าราတော့บ่มาไม่ရှိตัวกันซ่าเลยอะมันเนาะบ่มาไม่ရှိหรอกရှိดิบ่ရှိได้ตัวตีนี่ได้ตะโบเลยอ่ะก็ရှိดิตู unconscious ဖြစ်ตัวเราบ่ตัวတော့ตูน้าแลနေတယ် อายุงก็တော့ไม่ရှိหรอกดอว่าဖြစ်เสียอายุไม่ရှိดอว่าဖြစ်เสียอายุไม่ရှိติ image ดิกูพอมณีတော့ clear fit quiet clear ဒီစကားလုံးလည်းဒီဘုံဘုံသိကြတယ်တရားထုတ်ကစားတော့စီကိုထိုင်တဲ့တရားထိုင်တဲ့နေရာနဲ့မင်းရှင်းတဲ့တက်တယ်ကွာကွာရက်လို့ရေးတာအဲ့ဒီကွာရက်ဆိုတာလေးကိုမြင်လိုက်ရင်ကွာစိတ်ကကွာရက်ဖြစ်သွားကိုယ်သတိပြလိုက်ဘာကိုကွာရက်လဲပြောလဲဆိုစိတ်ထဲမှာ very noisy thinking ဆိုတာ noisy ပဲနော် internal noise လို့ခေါ်တယ်နော်
Take him as a gabion, internal chatter. Look, internal chatter. Three tabby jirek, and our noise to cook in a canard. But tomorrow, be a Louis Gabriel and Nanny later. And then he's weird and Nanny. Nanga de Antony as a guard, the Majani and Thomas would do it. Toby the art and jirek jam. To me, I'm a bio, and I say to him, I'm a bion, and Sulu, Nyan. Noisy pinning. The noisy, the noise go back. Not how in that how in it, we are daughter of them. Oh, come on, take care, real silent, real quiet, so kid. Take a dig dog. Not any clear, hello. A duly yap, the dig dog, teacher, they tell me the volume than jaguar. No, let me check our agent. Clear, meaning, leave him in there. To the boy jar that day, count out, count man to teeth. So we made a majang not with governor. Jaja Nibumia. Hello, bar, do my machine be net. Jaja Nibu to imitate Juzari, the Mamia. Mayamaka, Sudo Lumia, Pio Maya. Hello, the Aruda, Jara come, Janet, need a long twine line level. Who said he had to eat a ring, then a poor dealer. Hang on a sign, then a poor dealer. The thing I gained you, chain tying on it, what? Madua Biru, not cutting in drinking, and may I chain that in Malava Lalu, Pio, say solution. Then you're a poor John, the John, then you're it. So, to say they got lame no mess with all it. And I would think. The lame mess with Raju to think. Lame mess with Raju would think of the Malayan food. The chat they would, the Pumua teacher, the Boba said, Da, Emmata, a chick and jalet, loot the bow out, you know. Loot the bow out. The dean named Chireka, Macomu, Malochin as they got cheap. But you don't know your daughter there. Lua, count out, come on, did it, no, not clear. Take the clear pinner out to tea, and all to the boja. Count out, come on to tea. You know, the thing in the regime, two are the engine with lame boots, say cool like that, to tea. The man had a thing in a cigar, several malingering boots. You know, then I shed the pit. To say that, then not don't look at it. You almost got 12, and then I change that. You got to move your own. The chance of you were. จองปัญญาจะตะกูปัญญาบ่มันกันๆจองปัญญาตะกูปัญญาเลยครับแล้วดาตู่บดุก็มาเมมะเลนเนี่ยเลนอ่ะบ่รู้แล้วเนี่ยรู้แล้วไม่รู้ชิงช่องเนี่ยเราไม่รู้เนาะพี่รอตู่เลนเนี่ยไม่กิสสาก็แล้วเป้บ่ามาอัจฉิเจยที่ไก่ตัวมากิสสาไม่รู้เนาะอัจฉิเจอโจสีบัวที่ไก่ไม่กิสสาตะไงจริงๆชิงช่องได้ส่วนกิสสาบ่มาเยไม่จริงหรอกโตดอดีโลกิสสานี่มาจองมาเลนไม่กิสสาโตตีละได้เฉยมามะเลนจริงกูไอ้หลูเปียวมาโหเช็ดตัวเลย ဟိရီအတပလူမာရှိပါလေရှိပြီးသားပါနော်ဘာဖြစ်လို့ဟိုအဲ့လိုဟိရီအတပရှိပါလျက်နဲ့မကောင်းမှုတွေလုံးမိတယ်လဲဆိုတော့မောဟကြောင့်ပါမောဟကြောင့်ပါအကြောက်စရာအကောင်းဆုံးကသူပါပဲကောင်းကျင်ပါလျက်နဲ့ကောင်းမှန်သိပါလျက်နဲ့ကောင်းတာကိုလုပ်ချင်ပါလျက်နဲ့မလုပ်ပြကြဘူးအစိုးတွေလုံးမိတယ်ဘာကြောင့်လို့ဆိုတော့မောဟကြောင့်ပါဒါကြောင့် ကျောက်စရာအကောင်းဆုံးကမောဟအဝိဇ္ဇာအညာနာတော့အဲ့ဒီကျောက်စရာအကောင်းဆုံးမောဟကိုနိုင်ဖို့ရတာတတိပဲတခြားနည်းမရှိဘူးအဲ့တော့ကောင်းခြင်းဘာလို့ရမလဲဆိုတော့တတိနဲ့နေပါကိုယ်စိတ်ကိုကိုတည်တယ်ပါစိတ်ကိုတည်လို့မရသေးရင်ရုပ်ကိုတည်နေပါဝေနာကိုတည်နေပါနော်အမှန်တော့အကုန်လုံးကိုတည်ရမှာပါပဲဘာလို့လို့ဆိုတော့ရုပ်တစ်ခုခုဖြစ်လာတော့မတည်ရင်လည်းမောဟဖြစ်သွားတယ်မောဟဖြစ်သွားရင်သူ့နှစ်ပ
ံနေကြတာနဲ့ပဲလူဟာလူအစင်တန်းနေအောက်ကိုကြာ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 ရတဲ့နီးနဲ့မလုတ်ပါနဲ့တရားတဲ့နီးနဲ့လုတ်ပါမရထိုက်ဘူးလို့မဆိုလိုပါဘူးเนาะတရားတဲ့နီးနဲ့တော့လုတ်ပါပုထုဇဉ်သောတာပန်တဂရကံကမ္မဂုဏ်အယုန်နေခံစားဥမှာเนาะကျင်းနေနေတယ်အဲ့တော့လူရဲ့အခြေခံသဘောမှာခုနဗစ်တာလေးတောင်မှတရားတာမတရားတာသိတယ်เนาะခုနကိုကိုတောင်မှလိန်တာကိုသိတယ်သူဘာတဲ့တတ်တာမကောင်းဘူးဆိုတာကိုသိတယ်เนาะလူကဒီထက်ပိုသိပါတယ်ပိုပြီး sensitive ဖြစ်ပါတယ်အဲ့တော့ဒီကောင်းတာတွေဟာ potential အနေနဲ့ရှိနေတယ်လူတိုင်းမှာအလားအလာအနေနဲ့ရှိတယ်မထွက်လာဘူးဘာလို့လဲဆိုတော့မောဟကြောင့်အဲ့တော့သတိပဋ္ဌာန်တရားအင်မတန်အရေးကြီးတယ်ဆိုတာဒီအချက်ကလေးကိုအခြေခံပြီးစဉ်းစားကြည့်လိုက်သဘောပေါက်နော်မြတ်စွာဘုရားဘာဖြစ်လို့အပ္ပမဒိနသံပါတိထဆိုတာကိုနေ့စဉ်ဟောတယ်ဘာဖြစ်လို့ပြိဋိဘံပြုကံဒီမှာထပ်ပြီးတော့နောက်ဆုံးအနေနဲ့
ဒီဩဝါဒဒီအဆုံးအမကိုပေးခဲ့တယ်လဲဆိုတာဒီသဘောလေးကိုသိရင်သဘောပေါက်သွားတယ်ဒီတစ်ခုပိုင်ပိုင်နေနေလုပ်နိုင်ရင်ကျန်တာဟာအလိုလျောက်ဖြစ်လာတော့မှာပါဘာမှမခဲရင်ဘူးနော်ကိုယူရမဲ့တာဝန်ကတိတ်မများလာဘူးနော်လွယ်လို့တော့မဆိုးလို့ဘူးနော်ခဲလဲဟိုတင်းရှုပ်ထွေးလို့လည်းမဆိုးလို့ဘူးလုံးဝမကြီးစားကယိုးယိုးရှင်းရှင်းလေးနော် simple ဖြစ်တယ် but not easy ကွန်ပလီကေးတက်မဖြစ်ဘူးဘာမှမရှုပ်သေးဘူးမလုပ်တတ်စရာဘာမှမရှိဘူးဒီကြောင်းသားလေးတယောက်တိတ်ကိုယ်လေးနားထောင်ပြီးတော့လုပ်ရင်းကနေသူအဲ့လောက်တော့လုပ်တတ်တယ်ဒီအစင်းရပြီဆိုရင်နောက်တစ်စင်းတက်ဖို့ကဘာမှမခဲရင်းတော့ဘူးနော်သူနေချင်းညချင်းတော့တရားသူမရဘာဝိပဿနာဉာဏ်လည်းမရဘူးဒါနောက်တော့သူတိလာတယ်နော်သူစိတ်ကိုသူတိလာတော့မကောင်းတာသူမလုပ်ချင်ကြီးလင်းနေတာအေးချမ်းနေတာရှင်းနေတာသူကြိုက်တယ
Man as such is an animal. As such, Suraga, you are doing a good she and dies away. We have a she and dies away. Luha, Tlisame. Man as such is an animal. What distinguishes him is not that he is ill ipso superior. We have a very good grega to at least a dan in a mobile. Tell me, come what the Christ is. The chunyarim, Luha, listen to Bubla, you marry, yes, a day. Home ya hold him last, not you. No. To listen, tell my young, yes. Luas, whom he is, listen to Bussu. You must be a sheen, listen to Bubila, you marry. Come the Ashin, never. Pure Luma Pilau, no, Nanuma Pilau, come. What distinguishes him is not that he is ipso superior, but only that he has an additional potentiality and can raise himself above the animals. Raise himself. Tu ko tu nya no tu nya nyin pe lu mya no da jao a kaun song lu da tiao phit la bu du ma lou pe lu mya jao ma tin pe lu mya mi ba yai pi khai lu mya ko ha ko lo lo chin chin lou ma da ya de lo a dei pe paw ba ဒီဘာသာတရားဆိုတာကလည်းတနည်းအားဖြင့်ပညာရေးတစ်မျိုးပါပဲ။ပညာရေးက by force လို့လို့မရဘူး။ကိုကတကယ်လူချင်းလို့ရှာမှတကယ်လူချင်းလို့လက်ကျင့်မှပဲပညာရေးဆိုတာဖြစ်လာပါတယ်နော်။တရားဟာအစင်းအမြင့်ဆုံးပညာရေးတရားဟာအစင်းအမြင့်ဆုံးယဉ်ကျေးမှု။အဲ့တော့ additional potentiality and can raise himself above the animals if he will cultivate his nature. နော်။သူ့ nature ကို to cultivate လုပ်ကတိပဲလို့ဆိုတာလေ့ကျင့်ပြုစုပြုထောင်နော်ပြုစုပြုထောင်တဲ့ပွားများတယ်နော်အဲ့ဒါကတိပဲလို့ခေါ်တာပဲအဲ့တော့ဘာဝနာဆိုတဲ့စကားရဲ့အဓိပ္ပာယ်ကကတိဗေးရှင်းလို့အဓိပ္ပာယ်ထွက်ပြန်တယ်နော်ဘာဝနာဆိုတာကတိဗေးရှင်းပြုစုလားပြုထောင်လားဥမာဦးလေယာဉ်လောက်တာကိုလည်းပဲကတိဗေးရှင်းကိုခေါ်တယ်နော်ဘာလို့တော့မျိုးစီလေးကနေအပင်ဖြစ်လာအောင်ပြုစုပြုထောင်အဲ့ဒါလိုပဲလူတွေမှာသူတော်ကောင်းဖြစ်နေတဲ့မျိုးစီရှိပါတယ်လူတိုင်းမှာရှိတယ်မပြိုးထောင်ဝင်တဲ့ဒီတိုင်းထားလို့ကတော့ဖြစ်မှာပါနော်ပြိုးထောင်လို့ရှိရင်တဖြည်းဖြည်းဖြည်းသူတော်ကောင်းအပင်ကြီးဖြစ်လာတယ်နော်မျိုးစီလေးကဘလောက်ပဲတည်တည်သူ့ကိုထင်သိလို့မရဘူးဥပမာညောင်စိတ်လေးဆိုပါတော့နော်ဖုံးဖုံးကတက်ပင်ဆိုင်ဝန်းနာပါလို့အစိတ်လေးတွေအညွတ်ညွတ်ကောက်တယ်ပြိုးတယ်ညောင်စိတ်လေးရတဲ့ခါမှာလေအမြဲတမ်းပေါ်စိတ်ကူတစ်ခုရှိတယ်အဲ့ဒါဘာလို့ဆိုတော့ဒီစိတ်လေးကပေါက်ပါဘလောက်တည်သေးလေအောင်မြင်ပါဘူးသူ့အသိမယုံဘူးကိုအစိကြီးကြီးကြီးတရက်စီလို့ပါလို့ဆိုတော့ဒါအေကံမုတ်ချပေါက်မှာပဲလို့ယုံကြည်တယ်။ပြုတ်နေတော့နည်းနည်းတော့ကြီးပေါ့နော်။ဒါမှမဟုတ်အဲ့ညောင်စီလေးတွေကိုချပြီးဆဲကြည့်တဲ့အခါပေါက်လာတယ်။ညောင်မင်းအကြီးကြီးဖြစ်လာတာနော်။အဲ့ဒါလိုပဲကို့မှာရှိနေတဲ့မျိုးစီလေးကဘလောက်ပဲသေးသေးလေးဖြစ်ဖြစ်လုံးဝထင်သေးလို့မဖြစ်ဘူး။နော်။ရေကောင်းမြေကောင်းနဲ့ပြုစုမှုကောင်းလို့ရှိရင်အင်မတန်ကြီးမားတဲ့အံ့ဩစရာကောင်းတဲ့အပင်ကြီးဖြစ်နိုင်တယ်။ဒါကြောင့်ဘသူဖြစ်ဖြစ်သူတော်ကောင်းဖြစ်တယ်။သူ့မှာ potential ကရှိပြီးသား။ဘသူကမှထင်သေးလို့မရဘူး။အခုလောလောဆယ်အချိန်မှာ तू ဟာဘာကြီးဖြစ်နေဖြစ်နေမအင်းကုန်းလီမာလာတဲ့ပုံကိုမျိုးကြည့်နော်တနည်းတော့သူတကောင်ဖြစ်လာနိုင်သေးတယ်အဲ့တော့ if he will cultivate his nature ဒီချက်ကိုနည်းနည်းနဲ့သဘောပေါက်စေတယ်ငါမှာအရေးချင်းတွေအများကြီးရှိတယ်နော်ငါဟာ
ငယ်ငယ်တုန်းကဘယ်လိုရေးချင်းကိုအများဆုံးသုံးလဲဆိုတော့လေးလာတာကြက်တာမှတ်တာကလေးလည်းငယ်လေးကဟိုဘာလဲဒီဟာဘာလဲပြောရင်သူမှတ်တာကလေးလေးတယောက်ဆိုသူ့တခုပြောထားရင်သူတနေ့မှထိုင်ပြီးအဲ့ဒီအလေးကိုယူရတယ်သူမိသွားမှာဆိုတော့ကျောင်းမနေသေးဘူးနည်းနည်းကွာသုံးနှစ်ပဲရှိသေးတယ်သူ့တခုပြောထားရင်အဲ့ဒီနာမည်လေးစကားလုံးလေးကိုသူဆိုးနေတာပြီးရင်အဲ့ဒါကိုသူသုံးတဲ့နေမှာထက်ထက်ပဲဒါသူ့
ดีเยชินรอบเดชิดล่ะဆိုတော့မဟုတ်သေးဘူးအလုံးလုံးနိုင်တဲ့ရေချင်းပတ်စံရှန်နေတဲ့ရေချင်းလောက်တွေမဟုတ်ဘူးတခြားတိုင်းတာလို့မရတော့တဲ့နည်းနည်းတဲ့အသိဉာဏ်တွေကိုရနိုင်တဲ့ရေချင်းရှိသေးတယ်အဲ့ဒီအထူးသဖြင့် Mental sickness, say yoga or anything. Below ye chin pip, that's your blood of your letter. Goma, she needed a gongzo ye chin, Matoya, a dona lucy, go walk, go machine up. Why ye take a medal canzari? Longing a longer, who ye chin you took here, you know, the new yaga, you know. Gira Kajara, who take a juju's are to a man. Who ye chin him, who do? Who ye chin the abuma lebam de upaza? Routine de upaza. ဘာမှသူ့ရဲ့လိုပြောလို့မရတော့ဘူးเนาะအဲ့ဒီအချိန်မှာကိုယ့်ဘဝကိုယ်တကယ်ကျင်းနာရလားဆိုတာစဉ်းစားဖို့ဒီချက်စဉ်းစားကြည့်ရင်သိမကျင်းနာတော့တွေ့ရတယ်เนาะဒါကြောင့်ကိုယ့်ရဲ့ချင်းကိုအကုန်ထုတ်မသွင်းရင် ဘုံဘုံတွေ့ဘူးတဲ့လူတချို့ပေါ့လေနော်သူတို့ပြန်အနောက်နိုင်ငံမှာမူရေးစေဝါဆွဲလို့တော်တော်များများတွေ့ရတယ်ကြောင်းကိုလာတဲ့လူတွေကိုသူတို့ရဲ့ history အဲ့ဒါတွေကိုကြောခိုင်းပြီးတော့ဒီတက်ပို့ပြီးတော့လေးနဲ့တောင်သူတို့ရှာတယ်ရှာလို့မတွေ့သေးခင်မှာလမ်းမှားရောက်ပါအဲ့လို ဒီလိုစိတ်မျိုးကိုသူတို့တံပိုးထားတာကတော့အတန်ကောင်းပါတယ်ဒါပေမဲ့လုံနှီးမှားနေတယ်အဲ့တော့အဲ့လိုလူတွေကတရားတို့တာကြာလာတဲ့ခါလုံးဝမူရင်းစီရောပြတ်သွားတယ်ပြတ်သွားပြီဘာပြောလဲဆိုတော့တရားကကိုပြီးတော့နည်းနည်းကိုပြီးတော့လည်းအေးချမ်းကိုပြီးတော့ခိုင်မာမှုရှိတယ်ကိုအတွင်းကနေလေ့ကျင့်ရင်ပြုစုရင်ပြုထောင်ရင်ဖြစ်လာတဲ့ကြောင့်ကိုပြီးတော့ခိုင်မာတယ်တဲ့ ตัวรู้อ่ะจารู้สิจำมาให้ติดกันอติญญาณมันแน่ๆเปลี่ยนไปสิครับปฐมมาတော့ญาณทุยะตัวขึ้นไปแล้วจาတော့บ้านนอกขึ้นตัวดิเบรนแดเมจดิบาดิขึ้นเด้เออตะชุลูกดิไอ้หลุล้ํามาหยอดตาอํามันတော့ตัวรู้บัวตัวมันจีนน่ะลูกเออกูบัวกูโกตะแกจีนน่ะหมู่ยะจิงลูขึ้นล่ะบิสุดแล้วกูก็เนาะลูมาสปิริตชวลิตี้สุดาปาบิดาลูหากามกอายุขันธ์ทั้งหมดนี่มะกะ ဟိုအတိညာဘဝတာတက္ကသိုလ်ပညာဘဝတွေပါလေအင်တလက်ချွတ်ဖြစ်တာနော်ဆန်ရှယ်အင်တလက်ချွတ်ဒီနှစ်ခုတွေမကတည်ဘူးနော်လူဟာစပီရီချွတ်ဖြစ်ပါတယ်အဲ့ဒီမိမိရဲ့စပီရီချွတ်နေချာကိုမဖော်ထုတ်လို့ရှိရင်ဘယ်နည်းနဲ့မှဘဝကိုကျင့်မှုမရနိုင်ဘူးအဲ့တော့တဘာဝကြကြလေးနဲ့မိမိရဲ့စပီရီချွတ်နေချာကိုဖော်ထုတ်ဖို့လိုတယ်အကောင့်တဲဖော်ဖို့လိုတယ်အခုခင်မှာရုပ်ပိုင်းကအင်တန်ထုံ
nhẹ mà thế này luôn chị
ตะตะลงไอ้ห่าเนี่ยเว้ยฉิงกูเตดีที่อ๋อบ่าวจีนะมึงย่ามึงพอเนาะบ่าวนี่มาเว้ยเสียถั่วนี่เออมะเนี่ยเว้ยนิงกันจ้ามาอลุลุนี่ตะเป็ดเดียวยันล่ะตูย่องเนี่ยတော့ตะบ้าหลอกฉิบ่าวเนาะเสียแล้วสุตูเปลี่ยนตั้วတော့เออตูก็เลยเปาะเปียเลยตะบี้อลุนิงกันจ้ามาอ่ะเลิกกูจู้ซ้าเอาอลุโดอลุหลอกเลยอจุสิบ่าปูขันซ้าอ่ะเนาะตูอ่ะบ่วยอลุตะคู่บ่าถ่ายอยู่ไล่ดอบ่วยตะคู่ถ่ายอ่ะတော့ ลูกกับปูก้าวตัวเลยถ้าบิเม้เตยเป็นมาซินเยเนาะเป็นมาซินเยတော့เนเน่ดิเพรสชั่นหลูบาหลูผิดล่ะเนาะกูเลิกฉินเนี่ยเอาลูกกูเลิกอ่ะเดะปะสันชาก็เลยปะสันนี่อายยาเลยกูโลจินเนี่ยบ่วยเลยยาดีจาได้ก็เว้ยสึกก็ไม่ช้ําตากูไม่ช้ําตาတော့ดีเตียได้กูเลดิบาเลดิยาတော့เตียเตียน่ะเนเน่ๆๆเตียโทผิดตัวเลยเตียอัธุผิดละได้ก็จาတော့สึกก็เนเน่จีลินอีจ้างล่ะบ่เบียดําโมฉิเดเบียดําโมไม่ฉิอยู่ล่ะบ่วยจาหลูยาล่ะ နိုင်ငံသားမှာကအခုထက်ဘဝပြင်မှာထက်choice ကပုံများတယ်exposure ပုံများအများကြီးမြဲအများကြီးကြားတယ်အဲ့တော့တတိမထားလို့ရှိရင်သူကမယွင်းနိုင်တော့သိမ်းကျုံပြီးတော့အကုန်ယူတော့တာပေါ့သူပြောတယ်မှာတစ်ခုပါတာကသူတို့မှာ ဒီတော့ဒါအခုတရားထုတ်ပြီးတော့မှကြာတော့တဲ့စကရင်လုံးနေတာဒါသူသုံးတဲ့စကားလုံးစကရင်လုံးလိုက်စင်ဆာလုံးတယ်အဲ့တော့တဲ့မကုံတင့်တဲ့အချိန်ဒီမကုံတော့ဘူးတကယ်ရတဲ့ပညာပဲရတယ်ဒီကြားတွေကတရားထုတ်ပွားအချိန်ကိုရတယ်အရင်တော့အချိန်မရဘူးအဲ့တော့အလုတ်များတယ်ဆိုတာကတတိနဲနေတဲ့လူဖြစ်လို့ပါမလုတ်တင့်တာဒီအပူတွေအများကြီးရှောက်လို့ဒါကြောင့်အလုတ်တွေအများများနေတာတကယ်တတိနဲ့နေလို့ရှိရင် တပြေးပြေးတပြေးပြေးအလုပ်နေသွားပါလိမ့်မယ်။နော်။အချိန်ပိုတွေအများကြီးထွက်လာလိမ့်မယ်။နော်။အဲ့တော့အချိန်မရှိဘူးဆိုတဲ့လူကမရမကအချိန်ယူပြီးတော့တရားအားထုတ်လိုက်ပါ။တရားအားထုတ်တာကြာလေလေအချိန်ရလေဖြစ်လာပါ။နော်။အဲ့တော့အချိန်မရှိဘူးဆိုတာ time stress ပဲ။လုတ်စရာမရှိဘူးဆိုတာလည်းပဲ time stress ဖြစ်တယ်နော်။အဲ့ဒီနှစ်ခုစလုံးအတွက်အဖြေဟာတတိပဋ္ဌာန်ပဲ။အဲဒါပြောတာတော့တော်တော်ရှည်သွားပြီနော်။အဲ့တော့မရမကအချိန်ရအောင်ယူပြီးတော့တရားထုတ်ကြပါ။သာဓု။သာဓု။